ရိုစေအော PSLF ထေနာဝေဘောအូចွေးဌာနအထူးတပ်ဖွဲ့မှနန်းခမ်းမြွနယ်အတွင်းမွေစေဝရောင်းဝယ်၃ဆွတ်တူ80ဦးဖမ်းဆီးနိုင်ခဲ့တဲ့တရင်းကိုတင်ဆက်သွားမှာဖြစ်ပါတယ်။ PSLF ထေနာဝေဘောအូចွေးဌာနအထူးတပ်ဖွဲ့မှနန်းခမ်းမြွနယ်အတွင်းမွေစေဝရောင်းဝယ်၃ဆွတ်တူ80ဦးကိုဖမ်းဆီးနိုင်ခဲ့ပါတယ်။အားပြန်တဲ့အသက်မှတစ်စစ်တဲ့နန်းခမ်းမြွနယ်အတွင်းမွေစေဝရောင်းဝယ်၃ဆွတ်တဲ့နေရာတွေမှာဂျွန်းလ၆ရက်နေ့မှ၃၀ရက်နေ့အထိ PSLF ထေနာဝေ ဘောအချွううေးဌာနအထူးတပ်ဖွううဲうう့ကရှမ်ううးတကင်ဝင်ရစစ်သေးရမှာမွေစီဝါ300ဆွတူ83ဦးနဲ့ရံဝင်တူ9ဦးစုစုပေါင်း80ဦးတို့ကိုဖမ်းဆီးအရေးယူနိုင်ခဲ့ပါတယ်။အဲ့ဒီဖမ်းဆီးရမိတဲ့မွေစီဝါ300ဆွတူ80ဦးထဲမှာတအံလူမျိုး29ဦးရှမ်းလူမျိုး20ဦးကချင်းလူမျိုး9ဦးတရုတ်လူမျိုး73ဦးနဲ့ဗမာလူမျိုး4ဦးအပါအဝင်ရံဝင်တူ9ဦးကိုဖမ်းဆီးနိုင်ခဲ့ပါတယ်။ တပည်ရန်၎င်းတို့ရောင်းဝယ်သုံးဆွဲတဲ့နေရာမှာရှိတဲ့တဲနဲ့အဆောက်အုံ၄ပစ္စည်းတွေကိုလည်းမိရှုဖြည့်ဆည်းခဲ့တယ်လို့သိရပါဗါးစီရမိတဲ့မွေဆေးဝါးရောင်းဝယ်သူခုနှစ်ဦးတို့ကိုပလောင်ပင်နယ်လူမြောက်ရစ်တအူ PSWF ထရနယ်ဝဲမှာမွေဆေးဝါးတပ်ဖြည့်ဥပဒေဖြင့်အေးအေးယူဆောင်ရွက်သွားမှာဖြစ်ပါတယ်သုံးဆွဲသူတွေကိုတော့အချင်းစရိတ်တာပြုပြင်စခန်းသို့ပို့ဆောင်ပြီးအချင်းစရိတ်တာကောင်းမွန်အောင်ပြန်လည်ပြုပြင်ပေးသွားမယ်လို့သိရပါတယ်ပြီးခဲ့တဲ့ဇွန်လ26ရက်နေ့ငလန်တကာမွေဆေးဝါးတပ်ဖြည့်နေ့မှာ ပြည့်စ ਾਵ တ်ထရားနာဝေမှာ၅နှစ်ကျော်ကာလအတွင်းဖန်စီယာမိထားတဲ့ခံမှန်းတံပိုး၁၃ပေါင်း၉ ,000 တံပိုးရှိမွေစီဝါများကိုမိှ့ရွှှပြစီခဲ့ပါရတဲ့။ဒါအပြင်ဖန်စီယာမိထားတဲ့မွေစီဝါ၃၀တူ၅၅ဦးတို့ကိုလည်းအချင်းစရိတ်တာပြုတ်ပြင်ပေးခဲ့ပြီးတဲ့နောက်ဂျွန်းလ၂၆ရက်နေ့မှာပြန်လည်လှုပ်ပေးခဲ့ပါရတဲ့။ကျွန်တော်မိုက်ကရိုပါဒီတဲ့ရင်ကိုယ်တော့တအားပြင်တဲ့ပြည့်စ ਾਵ တ်ထရားနာဝေတဲ့ရင်င်းပြန်ကြရည်ဌာနရုံးချုပ်ကနေတင်ဆက်ပေးခဲ့တာဖြစ်ပါရတဲ့ခမညာ။